မှာဥပဒေတချို့ပြင်ဆင်ခဲ့တာကြောင့်လူချင်းညှင်းပွားမှုပြဿနာတွေကိုခုံတမာရေးအဖွဲ့ကနေလက်ခံဆက်ဆေးပေးခြင်းမရှိတော့တာဖြစ်ပါတယ်။အဲဒီအတွက်အလို့သမားတွေအနေနဲ့တူးချင်းညှင်းပွားပြဿနာတွေကိုဖြေရှင်းဆောင်ရွက်နိုင်ဖို့အခက်အခဲတွေရှိနေတာဖြစ်ပြီးအလို့သမားရေးရပြဿနာတွေဖြေရှင်းဖို့ဇွန်လ29ရက်နေ့ကရန်ကုန်မြို့အီးယားလိတ်ဟိုတယ်မှာမြန်မာနိုင်ငံစက်မှုလက်မှုနဲ့ဝန်ဆောင်မှုလုပ်ငန်းပေါင်းစုံအလို့သမားတက်မကများအဖွဲ့ချုပ်ကဆွေးနွေးပွဲပြုလုပ်ခဲ့တာပါ။အခုကျွန်တော်တို့ကြုံတွေ့နေရတာပါရှိလဲဆိုရင်ဒီအချိုးစီးပွားဆိုင်ရာအငင်းပွားမှုတွေကျွန်တော်တို့ခုံတမာတိခုံတမာတိကောင်စီကဆုံးဖြတ်ပေးလို့မရှိဘူးဆိုတော့အချိုးစီးပွားဆိုင်ရာအငင်းပွားမှုဖြစ်လာလို့ရှိရင်ဒီတရားရုံးဖြစ်လာရင်တရားရုံးကသူဆိုင်တဲ့ဒီနိုင်ငံမှာရေးဆွဲထားတဲ့အခြားသောဥပဒေပေါ့ဗျာအခြားသောဥပဒေနဲ့သူကချိန်ညှိပြီးတော့မှသူကဆုံးဖြတ်ပေးနိုင်ဖို့တော့ရှိလာလိမ့်မယ်အဲကြောင့်မို့ကျွန်တော်တို့အလုတ်ရှင်အလုတ်သမားအငင်းပွားမှုမှာပို့ပြီးတော့ထိရောက်တဲ့ဟိုဟာထိရောက်တဲ့ကာကွယ်ပေးမှုတွေရလာလိမ့်မယ်လို့ကျွန်တော်တို့ယူဆပါတယ်။လက်ရှိမှာအလုတ်သမားပြဿနာတွေကိုဖြေရှင်းဆောင်ရွက်နိုင်ဖို့တခြားနိုင်ငံတွေနီးတူမြန်မာနိုင်ငံမှာလည်းအလုတ်သမားတရားရုံးတွေတည်ထောင်ဖို့အစိုးရအလုတ်ရှင်အလုတ်သမားပါဝင်တက်ဆိုင်ရာလွှတ်တော်ကိုယ်စားလှယ်တွေလည်းပါဝင်ဆွေးနွေးနေပါတယ်။2012ခုနှစ်အလုတ်သမားရေးရာအငင်းပွားမှုဖြေရှင်းဥပဒေပုံမှန်53ရဝန်ကြီးဌာနအနေနဲ့အလုတ်သမားရေးရအငင်းပွားမှုတွေကိုစစ်ဆေးစီရင်နိုင်မှုအလုတ်သမားတရားရုံးတွေကိုဖွဲ့စည်းတည်ထောင်နိုင်ရေးအတွက်ပြည်ထောင်စုတရားလွှတ်တော်ချုပ်နဲ့ညှိနှိုင်းဆောင်ရွက်နိုင်ဖို့ပါရှိနေတာပါ။လွှတ်တော်ကပိုင်းရတော့ဥပဒေပြုရေးတောင်းရွက်ပွဲပြုလိုက်တဲ့ဥပဒေကြီးကပါဝင်ပတ်သက်တဲ့ဖွဲ့စည်းတွေအားလုံးကလို့ရှိရင်တော့ပါနောက်ဆိုးရတယ်။ဒီဖွဲ့စည်းတွေကဒီဥပဒေတစ်ခုဆောင်ရွက်တဲ့အခါမှာလုံတာနိုင်တာရှိရတာတော့ဒီဥပဒေရဲ့ကျိုးသက်ရောက်ဖို့ပါတို့ကမာတူဒီဓာတ်မှုနဲ့မြင်တာလည်းဒီဖြစ်ရောက်တဲ့အကြောင်းပေးတိုင်းပါဒီဥပဒေပြဋ္ဌာန်းရေးအဖြစ်နဲ့ချားတစ်ဖက်ဖက်မှာဘုံပြည်စီမှာအဲ့ဒါလေးကတော့အဓိကချက်သားပါတရားရုံးတည်ထောင်ခွင့်ကိုပြည်ထောင်စုတရားလွှတ်တော်ချုပ်တွင်သာလုပ်ပိုင်ခွင့်ရှိပြီးအလို့သမားလူမှုမှုကြီးကြပ်ရေးနှင့်ပြည်သူ့အင်အားဝန်ကြီးဌာနတစ်ခုတည်းနဲ့လုပ်ပိုင်ခွင့်မရှိဘဲတခြားသက်ဆိုင်ရာဌာနတွေနဲ့ပေါင်းစပ်လုပ်ကိုင်မှုလိုအပ်နေတာဖြစ်ပါတယ်ရှင်။